မွန်ပြည်နယ်ကြိုက်ထုံမြို့နယ်မယန်းချောင်းကြီးရွာနယ်မုတ်ပလင်ကြီးရွာကြားရန်ကုန်မော်လမြိုင်ကလန်ပေါ်မှာစစ်ကောင်စီရင်တန်းကြားဖြတ်တိုက်ခိုက်ခံရတယ်လို့တော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့ထံကနေသိရပါတယ်။စစ်တောင်းဘက်ကနေကြိုက်ထုံမြို့နယ်မောင်းဝင်လာတဲ့ကား9စီးပါစစ်ကောင်စီရင်တန်းကိုဇူလိုင်17ရက်နေ့နေ့လယ်12နာရီချိန်လောက်မှာတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကလက်နက်ကြီးလက်နက်ငယ်တွေနဲ့ကြားဖြတ်တိုက်ခိုက်ခဲ့ရပါကြပြတိုက်ခိုက်ခံရတာကြောင့်စကောင်းစီတပ်ဘက်ကရန်တမ်းပစ်ခတ်တာတွေလှုံ့ဆော်ပြီးနောက်ကားမောင်းပြေးသွားတယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ဖွဲ့ဝင်တဦးကပြောပါရတယ်။အဲဒီတိုက်ခိုက်မှုအတွင်းလက်နက်ကြီး40မမကြီးတလုံးဟာစကားတစည်းအနောက်ခံတဲ့ထိမှန်ခဲ့တဲ့အတွက်စကောင်းစီဘက်ကထိခိုက်သေးဆုံးတာတွေရှိနိုင်တယ်လို့သူကဆိုပါရတယ်။ကြိုက်ထူဒေါ်လာရင်းအင်အားစု KRF ကကြားဖြတ်တိုက်ခိုက်ခံရတဲ့စစ်ကောင်စီရင်တန်းဟာလမ်းဘေးဝဲရကနေရင်တွေဘက်ကိုလက်ပစ်ဘုံအပြင်လက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်သွားလို့အရဲသားတို့တန်ရရရှိခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ကြိုက်ထူမျိုးနဲ့ရန်ကုန်မော်လမြိုင်ကလန်ပေါ်မှာစစ်တပ်အာဏာသိမ်းကာလအတွင်းစစ်ကောင်စီရင်တန်းမကြခဏတိုက်ခိုက်ခံရပြီးထိခိုက်သေးဆုံးတာတွေရှိနေပါတယ်။ပြီးခဲ့တဲ့ဇူလိုင်2ရက်နေ့ကလည်းကြိုက်ထူမျိုးနဲ့အင်ကဘိုဂျီရွာနဲ့တဲဖြူချောင်းဂျီရွာအနီးမှာစစ်ကောင်စီလှည့်ကင်းကားနဲ့စစ်စေးဂိတ်တွေတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်6ဦးတန်ရာရရှိခဲ့ပါသေးတယ်။